အားလုံးမင်္ဂလာပါကျွန်တော် channel နေကြိုဆိုလိုက်ပါတယ်ခင်ဗျာဒီညမှာတော့သတင်းထုတ်ပုတ်ရှိတာဖြစ်ပါတယ်ကျော်စိုးဥကျွန်ညာသွားတဲ့သတင်းတစ်ခုဖြစ်ပါတယ်ဗောနော်အဲ့ဒါဗာလဲဆိုတော့146မြင်းဆောင်2023ဒီဇင်ဘာ15ရက်နေ့မှာထုတ်တဲ့နိုင်ငံတော်ပြန်တန်းဥပဒေဆိုပြီးမှာဗောနော်သူတို့ဥပဒေတရားထုတ်တယ်အဲ့ဒါဗာလဲဆိုတော့ဒီသတင်းအတုနဲ့လိင်အသားဖက်ကိစ္စရဲ့များရက်ကူးပြီးတော့စီဝါရှာနေသူများကိုအေးအေးယူရန်ကော်မတီဖွဲ့စည်းဆိုတဲ့သတင်းဗောနော်အဲ့တော့ဒီရဲ့ဥပဒေကဗာလဲဆိုတော့နိုင်ငံချမ်းမှာရှိတဲ့မီဒီယာတွေကိုသူတို့မတိုက်ခိုက်နိုင်တဲ့အတွက်မြန်မာပြည်တွင်းမှာရှိတဲ့ဒီပေါ့နော်ဒီသတင်းမီဒီယာကြီးစုသူဝေမျှသူဒီပြန်ပြီးတော့ပေါ့နော်တင်တဲ့လူတွေအဲ့လိုမျိုးဒီသတင်းမီဒီယာနဲ့ဆက်ဆက်တဲ့လူတွေအားလုံးကိုသူတို့ဖမ်းမယ်စီးမယ်ဒီဘန်အကောင့်တွေသိမ်းမယ်ဆိုတဲ့သတင်းပေါ့နော်အဲ့တော့သူဘာတွေပြောထားလဲဘယ်လိုမျိုးသတင်းလဲဆိုတာတိကျတိတော်လို့ကျွန်တော်ဗီဒီယိုတစ်ချက်သွားကြည့်လိုက်အောင်နော်တက်ပြီးတင်ပြပေးကြပါလိမ့်ဒါကတော့ဒီနိုင်ငံတော်စီမံအုပ်ချုပ်ရေးကောင်စီရဲ့အမိန့်ကြေညာအမှတ်146မြင်းဆောင်2023ပါအဲ့မှာကျွန်တော်2023ခုနှစ်ဒီဇင်ဘာလ15ရက်နေ့အဲ့တော့အဲ့မှာဒီနိုင်ငံတော်ပြန်နှံ့ပေါ့အဲ့တော့နိုင်ငံတော်ပြန်နှံ့ကိုကျွန်တော်တင်ပြပေးကြပါမယ်အဲ့တော့နိုင်ငံတော်ပြန်နှံ့ကအင်တာနက်ပေါ်တွင်တဲ့သတင်းတုသတင်းမများတင်ခြင်းမဖို့မရများတင်ခြင်းနိုင်ငံရေးတိုက်ခိုက်ပြောဆိုများအပေါ်ဥရေရတားမြင့်အေးအေးဆောင်ရွက်ရေးကော်မတီပေါ့ဗျာအဲ့ဒီကော်မတီကိုဖွဲ့စည်းလိုက်ပါတယ်တဲ့အဓိကကနံပါတ်1ဒီသတင်းတုတွေနံပါတ်2သတင်းမတွေနံပါတ်3မဖွဲ့မရကိစ္စတွေပေါ့ဗျာမဖွဲ့မရဆိုတာခင်ဗျားသိတဲ့အတိုင်းဗာလဲဟိုနေ့ကတရှင်းဟိုတရှင်းနေမှာဗျာခင်ဗျားဟလာဒီနှခမ်းချင်းနန်းလာတော့ဟလာကိုကျွန်တော်တို့ရှင်းပြရမိသားစုတစ်ခုတော့မိသားစုပေါ့ဗျာကျွန်တော်မိသားစုတစ်ခုတော့မှအဲ့ဒီလိုရုပ်တန်ဇလန်းတွဲတွေကျွန်တော်ကြည့်လို့မသိတာရုပ်တန်ဇလန်းအတူတွေပေါ့ဗျာပြီးတချင်းတွေပေါ့ MP ပေါ့အဲ့လိုဟာတော့ကျွန်တော်တို့မောင်းနှမအချင်းမိသားစုကျွန်တော်ကြည့်လို့မရတဲ့ဇလန်းဇက်ကွက်တွေရိုက်တဲ့သူအရေးယူပေါ့နော်အဲ့ဒီဟာတွေဥပဒေကြောင့်ရဥပဒေကြောင့်တားမြင်မယ်အရေးယူမယ်ပထမတားမြင်မယ်နောက်အရေးယူမယ်အဲ့ဒီကော်မတီကိုဖွဲ့စည်းလိုက်တယ်အဲ့တော့ကဲစပြီနော်အဲ့ဒါဒါကတော့စစ်ကောင်စီအုပ်ချုပ်နေတဲ့ကာလအတွင်းမှာသူတို့ထုတ်တဲ့ဥပဒေအစ်စ်ပေါ့နော်အဲ့တော့သူတို့ရဲ့ပါဇက်ထဲမှာပဲဥပဒေရှိတာဖြစ်ပါတယ်ဗောနော်အဲ့ဒီကော်မတီရဲ့ရွေးချယ်ကိုကျွန်တော်တင်ပြပါမယ်အင်တာနက်ပေါ်မှာတဲ့သတင်းသူသတင်းမားတွေတင်ခြင်းပြီးရင်ကျွန်တော်တို့မြန်မာယူရရင်ကျင်းမှုနဲ့ကိုက်ညီမှုမရှိတဲ့မဖော်မရပုံတွေပေါ့ဗျာအော်ခင်ဗျာတန်ဒီယာရှင်းအောင်ပြောမယ်ဆိုရင်တော့ခင်ဗျာဟိုကတင်စာဝင်ကျော်တို့တင်စာဝင်ကျော်တို့ပြီးရင်အများကြီးပါမယ်เนาะအဲ့တချို့ sorry ရှိတယ်တချို့ sorry ရှိတယ်ဘယ်ဘယ် sorry လဲမသိဘူးအဲ့လိုမျိုးသမီးရှိရောဗျာကျွန်တော်တွေထွက်သွားပြီးစကားချင်းချင်းတန်းတန်းအဲ့လိုဓာတ်ပုံတွေပေါ့ဗျာအဲ့လိုဓာတ်ပုံတွေပြီးရင်ကျွန်တော်ဗီဒီယိုတွေနဲ့ပြီးလိန်သားပေးတင်သားပဲကိစ္စတွေတင်တယ်เนาะအဲ့လိုကိစ္စတွေတင်တယ်လို့ရေးယူမယ်ပြီးရင်ကျွန်တော်တို့နိုင်ငံရေးတိုက်ခိုက်ပြောဆိုမျိုးဥပဒေကြောင့်ရတားမြင့်မယ်နောက်တစ်ခါတော့ပေါ်ထုတ်ရေးယူနိုင်ရေးပြီးရင်ကျွန်တော်အင်တာနက်ပေါ်မှာသတင်းထုတ်သတင်းမားတွေပေါ့ဗျာအဲ့ဒါနဲ့ပတ်သက်ပြီးတော့ဥပဒေကြောင့်ဓာတ်ရှိဖို့အတွက်တို့ကော်မတီတစ်ခုကိုဖွဲ့စည်းလိုက်တယ်အဲ့ဒီကော်မတီမှာဆိုရင်ကျွန်တော်တို့ဒုတိယဒီဥက္ကဋ္ဌကိုတောင်းယူတာကဒီကော်မတီရဲ့ဥက္ကဋ္ဌတောင်းယူတာကပြည်ထောင်ဝင်ကြီးရဲ့ပြည်ထောင်ဝင်ကြီးဌာနရဲ့ဒုဝန်ကြီးကတောင်းယူတယ်ပြီးရင်ဒုခရကကျွန်တော်တို့ပို့ဆက်ဝန်ကြီးဌာနကဒုဝန်ကြီးကတောင်းယူတယ်ပြီးရင်ကျွန်တော်တို့ဒီညွှန်ကြားရေးမှူးချုပ်ပေါ့ဥပဒေရဝန်ကြီးဌာနကညွှန်ကြားရေးမှူးချုပ်ပေါ့ဥပဒေရဝန်ကြီးဌာနရဲ့ညွှန်ကြားရေးမှူးချုပ်ကအဖွဲ့ဝင်ပြီးရင်ကျွန်တော်ပြည်ထောင်ဝင်ကြီးဌာနအဲ့ဒါညွှန်ချုပ်တွေပေါ့ဗျာပြီးရင်ကျွန်တော်တို့တမတော်စစ်ပတ်ရလုံခြုံရေးအရာရှိချုပ်ယုံအဲ့ဒီကတော့ကိုယ်စားလှယ်တယောက်ပြီးရင်ကျွန်တော်ဘူဘန်ကညွှန်ကြားရေးမှူးချုပ်တွေပါမယ်ပြီးရင်ကျွန်တော်အခြားသောအထူးစုံစမ်းစစ်ဆေးဦးစီးဌာနအဲ့တော့အဲ့ဒါအဖွဲ့ဝင်ပြီးရင်ကျွန်တော်တို့မှုခင်းနဲ့ဥပဒေရဌာနကြီးမြန်မာနိုင်ငံရဲ့တပ်ဖွဲ့ပေါ့ဗျာပြည်ထောင်ဝင်ကြီးဌာနလက်အောက်ပေါ့အဲ့ဒီကလည်းအဖွဲ့ဝင်ပြီးအတွင်းမှုကတော့ကျွန်တော်တို့ဒီဒုရဒုရဲချုပ်ပေါ့ဒုရဲချုပ်မြန်မာနိုင်ငံရဲ့တပ်ဖွဲ့တို့တော့အတွင်းမှုပြီးရင်ကျွန်တော်တို့တွဲဘက်အတွင်းမှုကလည်းပြည်ထဲရပဲနောက်တဲ့ဒီတွဲဘက်အတွင်းမှုနှစ်ကပို့ဆက်တော့အဲ့ဒီဖွဲ့ဝင်တယ်ပေါ့ဗျာတော့အဲ့ဒီဖွဲ့ဝင်နေရတယ်ပေါ့ဒါကိုစောင့်ကြည့်မယ်အရေးယူမယ်အရေးယူမယ်ပေါ့ဒီကတော့အရေးယူမယ်ပေါ့သူရွေချက်ပေါ့ရွေချက်ကဒီတရင်တူတရင်မားတွေတင်မယ်ပြီးရင်ကျွန်တော်မဖွဲ့မရပုံတွေကိုတင်မယ်နိုင်ငံရေးတိုက်ခိုက်ပြောဆိုတာလေဥပဒေကြောင့်ရတားမြင့်မယ်တော့အရေးယူမယ်အဲ့ဒီလုပ်ငန်းကော်မတီရဲ့ဒီလှုပ်ဆောင်နိုင်တဲ့အချက်တွေရှိတယ်အဲ့ဒါကဘာလဲဆိုတော့ကျွန်တော်ကရှေ့ရတင်ပြသလိုပါပဲတော့အင်တာနက်ပေါ်မှာတရင်မားတွေတင်မယ်ပြီးမြမယူရရေးချင်းမှုနဲ့ကိုက်ညီမှုမရှိမဖွဲ့မရဓာတ်ပုံတွေပြီးရင်ကျွန်တော်တို့ဟာလာဒီမဖွဲ့မရဂိမ်းကြုံညာတွေပေါ့ဗျာအဲ့ဒီဂိမ်းကြုံညာမှာဆိုရင်လည်းဒီလိန်အသားပေးရုပ်တံတွေတွေ့ရတယ်အော်အဲ့ဒါလေးအရေးယူမယ်ပြီးကျွန်တော်နိုင်ငံရေးတိုက်ခိုက်ပြောဆိုတာတွေအော်အဲ့ဒီလုပ်ငန်းအဲ့ဒီဖြစ်စဉ်နဲ့ပတ်သက်ပြီးဒီပညာကျွမ်းကျင်တဲ့ကျွမ်းကျင်တဲ့ဒီပညာကျွမ်းကျင်တွေပါတယ်ပညာရှင်တွေနဲ့ဖွဲ့စည်းထားတဲ့အခွဲ့အာဗျာဒီ24နိုင်စောင့်ကြည့်မယ်ပေါ့အဲ့တော့သူ7နိုင်ဒီဇိုင်းဖြစ်ရင်ဖြစ်မှာပဲ7324အဲ့တော့7နိုင်ဒီဇိုင်းနဲ့သူတို့ဒီကိစ္စတွေစောင့်ကြည့်မယ်စောင့်ကြည့်မယ်နံပါတ်1ကတော့ကျွန်တော်တို့ဒါကျူးလွန်တဲ့သူတွေပေါ့ဗျာဒါဒီစဲဥပဒေအရေးယူမယ်ပေါ့ဗျာနံပါတ်3ကတော့ကျွန်တော်တို့အင်တာနက်ပေါ်မှာသတင်းသူတဲ့မှာများဖော်ပြမှုများအတွက်ဖော်ပြနေတဲ့အတွက်အဲ့ဒါကိုကျွန်တော်အဖွဲ့အစည်းဖွဲ့ပြီးတံမြန်ပေါ့ဗျာအော်လက်ရှိဒီခေတ်တို့ခြားတော့ဒီအနောက်နိုင်ငံတွေရဲ့အစ္စလာမ်နိုင်ငံတွေရဲ့အထောက်ပံ့နဲ့ရည်တည်နေတဲ့မီဒီယာတွေကတဲ့အမှတဲ့တူတွေဖော်ပြနေတဲ့စနစ်နဲ့ပတ်သက်ပြီးတော့ဒီလက်ရှိကော်မတီကနေပြီးတော့ဒါကိုကျွန်တော်တံပြန်ပြန်ပြီးတော့တဲ့အမှဘယ်ဟာဖြစ်တယ်ဒါလည်းအဲ
အခုတို့ဒီဥပဒေထုတ်တာသိကြပါတယ်နော်တို့ဒီအင်တာနက်မှာသတင်းစစ်ဆေးမှုမှာတော့တို့စကားစကြာရှုံးနေတယ်ပေါ့နော်အာဒီဒီဘက်မှာသတင်းတွေကတော့အားလုံးကပြတ်နေတာပေါ့နော်တခုခုဆိုရင်ဒီတော်လိုင်းရင်းနဲ့ပတ်သက်တဲ့ဟာတွေအားလုံးကတင်ပြီးသားပေါ့နော်ဒီသတင်းအချက်အလက်နဲ့ပတ်သက်တဲ့ဟာမျိုးတွေတင်ပြီးနေပါ냐ဆိုရင်ပေါ့နော်သူဘန်အကောင့်တော့ပိတ်သိမ်းတဲ့အစင်တီသူလုံမယ်ဆိုတော့ပေါ့နော်ဒါကတော့ပြည်သူတွေပေါ့ရက်ဆက်တော့ရုပ်မာတော့မယ်ဒီဥပဒေတခုလို့ကျွန်တော်တို့မြင်နေပေါ့နော်တို့ဖော်ပြတာသတင်းမှာတဲ့မှန်ကဘယ်ဟာဖြစ်တယ်ဆိုတာတို့တောက်လျှောက်ဆောင်ရွက်သွားမှာဖြစ်ပါတယ်နောက်ကကြာကျူးလွန်သူတွေအသုံးပြုတဲ့ဟိုကျူးလွန်သူတွေအသုံးပြုတဲ့တယ်လီဖုန်းနံပါတ်တွေပိတ်သိမ်းမယ်ပြီးရင်ဝေးကြီးကိစ္စတွေအသုံးပြုလို့မရအောင်ဘဏ်ကောက်တွေတို့အချက်လက်တွေဒါပိတ်သိမ်းမယ်ပေါ့ဗျာဒါတွေဆောင်ရမယ်တဲ့အဲ့ဒါကြောင့်မို့သူကဘိုးဘဏ်ကတာဝန်ရှိသူထည့်ထားတာအဲ့တော့နောက်ကကြာကျူးလွန်မှုများအပေါ်တက်ဆိုင်ရာဌာနအဖွဲ့အစည်းများကတားမြစ်ပေးနိုင်ရအတွက်ကန့်ကွက်စာတွေပို့မယ်အကြောင်းကြားစာပေးပို့မယ်ဒါတွေဆောင်ရမယ်ပေါ့ဗျာပြီးရင်ကျွန်တော်တို့ဒါတည်ဆဲဥပဒေနဲ့အရေးပို့တဲ့သူဆောင်ရပါမယ်တဲ့ဒါတော့ကျွန်တော်တို့ဒါအဲ့ဒီကော်မတီရဲ့ရည်ရွယ်ချက်ပေါ့အဲ့ကဲကြားတိုင်းမယ်နော်ဒီဥပဒေကတော့ပြည်သူတွေတော့မကောင်းပါတော့ဘာလို့ဆိုတော့သူတို့လှုပ်ချင်တိုင်းလှုပ်တော့မှာအဲ့တော့တခုခုဆိုရင်ကွာထားတော့ကိုဖုန်းနံပါတ်တခုခုတွေ့သွားတယ်ဆိုရင်တော့မှသူတို့ကသူတို့ရဲ့ဥပဒေနဲ့ကင်ပေါက်ပြီးတော့ပေါ့နော်ပြည်သူတွေနိုင်ကျင်းတော့ပေါ့နော်ကျွန်တော်ကော်မတီရဲ့ယူရချက်ကတော့တော်တော်လေးကောင်းပါလေဗျာကျွန်တော်တို့အားပေးတယ်ဒီလိုကော်မတီတွေဒီလိုကော်မတီတွေရှိလာထွက်လာတာအားပေးတယ်နံပါတ်၄လက်ရှိကျွန်တော်တို့ဒါအင်တာနက်ပေါ်မှာပေါ့အင်တာနက်ပေါ်မှာမြန်မာတွေပါပဲနော်အဲ့တော့ဖင်ပြောင်းတွေရိုက်တယ်သူတို့ရဲ့ရှိတဲ့ပစ္စည်းကိုသူတို့ထုတ်ပြီးတော့ရိုက်တယ်အော်အဲ့ဒါနော်မစီမဆိုင်နော်မကြောက်စီလူးနေတယ်ဒါတော့တို့ရှိရပစ္စည်းတို့ထုတ်ရတာဒါပြဿနာမရှိဘူးဗျဒါပေမဲ့ကျွန်တော်တို့ဒါတချို့တော့ဒီရုပ်ရှင်တွေမှာဆိုရင်လည်းပဲဒီမိသားစုတစ်ခုလိုက်မိသားစုတစ်ခုပေါ့ဗျအဲ့တော့ကျွန်တော်မိသားစုတစ်ခုလုံးအကုန်လုံးအတူတူဒါတစ်ခုထဲမှာထိုင်ကြည့်လို့ရတယ်အမြင်မတင်တော့တဲ့ဟာတွေအများကြီးပဲဒါရောကျွန်တော်တို့ပြည့်ပြည့်တသားအရေးယူဖို့လိုနေဗျဒါကဒီနောက်လူတွေအတွက်ဒါတော်တော်လေးကိုဒါကျွန်တော်တို့လုံတဲ့နာကိုလုံရမယ်ဗျအဲ့တော့တချို့တော့ဒီဒီအစ္စလာမ်နိုင်ငံတွေရဲ့ဥပဒေတွေကြိုးခိုးစရာလုတ်တင်တာလုတ်ထိုင်မှန်တာပြောရတာနောက်ပြီးရင်သူ့ဖုန်းထဲမှာ तू ကခိုးကြုံမရတာပြန်တော့ကြိုက်တာတခုရှိတယ်မင်းမလုံးနဲ့တော့မင်းလုံးရင်တော့ဒီလိုလုတ်ပြမှာဆိုတာရှိတယ်ဗျအဲ့လိုရှိတယ်အခြားတော့ဒီတရုတ်နိုင်ငံမှာဆိုလည်းရှိတယ်မင်းမလုံးနဲ့တော့မင်းဒါလုံးရင်ဒါလုံးမယ်ပြီးရင်ကျွန်တော်တို့ဟိန်းဒူပေါ့အိန္ဒိယမှာဆိုလည်းရှိတယ်မင်းဒါမလုံးနဲ့တော့မင်းဒါလုံးရင်ဒါလုံးမယ်တော်တော်လေးကိုတည်ကြရလုပ်တာဗျအဲ့တော့ဘာသာတိုင်းမှာတော့ဒါတည်ကြရရှိနိုင်ငံတိုင်းမှာတော့သူ့ရဲ့အသက်မှတ်ချက်တွေကတည်ကြရရှိတယ်အဲ့ဒီကဒီလက်ရှိနားဆက်ကအစိုးရဒီကော်မတီဖွဲ့လို့ဗျာအရေးယူလိုက်တဲ့ခါမှာလူခွင့်နဲ့မညီညွတ်ပါဆိုလေခင်ဗျားအဲ့မှာသွားပြောသွားပြောအဲ့မှာတရုတ်နိုင်ငံသွားပြောလို့ရတယ်အဲ့မှာခင်ဗျားအစ္စလာမစ်နိုင်ငံမှာသွားပြောလို့ရတယ်ဗျာသွားပြောလို့ရတယ်မရဘူးအဲ့တော့ကျွန်တော်ထိုင်းမှာဆိုခင်ဗျားဘယင်စနစ်ကိုသွားဝေမှန်လို့မရဆိုဝေမှန်လို့မရဝေမှန်တော့ခင်ဗျားထောင်ရ10နဲ့ချီကြမှာပဲအဲ့လိုရှိတယ်ဒါကြောင့်ကျွန်တော်ကိုယ်နိုင်ငံရဲ့ကိုယ်ရည်မြင်နဲ့ကြိုက်တယ်ကိုယ်ခါတော့ဥပဒေကိုတတိကြီးကြကြအောင်ခင်ဗျားစော်မရမစော်လို့မရဒါတော့ကျွန်တော်အပိစကားအသုံးတော့ဆာနော်သူကဒီဥပဒေကစော်ဖို့ပေါ့နော်ပြည်သူတွေကိုစော်ဖို့ဒုက္ခပေးဖို့ဥပဒေဆိုတာသိကြရနော်ဟုတ်တယ်အဲ့မှာကျွန်တော်အားနည်းချက်နေရတခုရှိတယ်အဲ့ဒါဘာလဲဆိုတော့ကျွန်တော်လက်ရှိဒါ Islamic နိုင်ငံတွေထောက်ပံ့မှုနဲ့ယက်တည်နေတဲ့မီဒီယာတွေပြည်ပနိုင်ငံတွေရဲ့ငွေကြေးထောက်ပံ့နဲ့ယက်တည်နေတဲ့မီဒီယာတွေရဲ့ကျွန်တော်တို့ဒီသတင်းမှာဖော်ပြအချက်ကိုတော့ကျွန်တော်တို့အရေးယူလို့မရဘူးဘာကြောင့်လဲဆိုတော့ဒီလူတွေကအားလုံးကကျွန်တော်ပြည်ပမှာအခြေစိုက်တာပြည်ပမှာအခြေစိုက်တဲ့အတွက်ပြည်တွင်းကဥပဒေနဲ့တော့ယက်ယူလို့တော့မရဘူးသို့တော်လည်းပဲဒီပြည်တွင်းမှာရှိတဲ့လူတွေအဲ့တော့သူပြောတဲ့စကားတော့ရှင်းတာပဲเนาะဒီခေတ္တတို့မီဇီမာတို့မြန်မာနောင်းတို့ဟာထွက်တဲ့တဲ့င်းတွေကဘလောက်ပဲမားပါစေသူတို့ကိုအရေးယူလို့မရဘူးဆိုတော့အရေးမယူဘူးတကယ်အရေးယူမှာပြည်တွင်းကပြည်သူတွေကိုပြောတာပေါ့เนาะအဲ့တော့တကယ်တော့အဲ့ဥပဒေကပြည်တွင်းကပြည်သူတွေစီကိုသွားတာသိကြပါတယ်ပေါ့เนาะပြည်တွင်းမှာရှိရကျွန်တော်ဒီနိုင်ငံတွေကိုဒီပိုးမွားတွေဝင်မလာအောင်တော့ကျွန်တော်တို့တားဆီးရမှာပဲဒီလူတွေကပြည်ပမာနေလို့အရေးယူလို့မရဘူးဒါဆိုရင်ဒီကော်မတီမဖွဲ့စည်းဘူးဆိုရင်တော့ခင်ဗျာဒီပြည်တွင်းမှာပို့ဆိုးသွားလိမ့်မယ်ပို့ဆိုးသွားလိမ့်မယ်အဲ့တော့ဒီပြည်တွင်းမှာရှိတဲ့လူတွေကဒီသတင်းမားတွေကိုဖြတ်မယ်သတင်းမားတွေကိုဖြတ်မယ်ပြီးရင်ကျွန်တော်တို့ဒီသတင်းမားတွေရေးတင်မယ်ဆိုရင်ဒီလူတွေကိုအရေးယူရမှာပဲဒီလိုမျိုးကလက်ကိုလုံးဝမကိစ္စပဲအဲ့တော့သတင်းမားတွေရေးတင်တဲ့သူတွေမဖွဲ့မရပုံတွေအဲ့ဒါစသဖြင့်လှုပ်ရှားတဲ့သူတွေခင်ဗျားတို့အရေးယူမယ်ကော်မတီကတော့ဒါဖွဲ့စည်းလိုက်ပြီဖြစ်ပါတယ်အဲ့ဒီကော်မတီကဘယ်လောက်ထိဆောင်ရွက်နိုင်မလဲဒီကော်မတီကဘယ်လောက်ထိလုံနိုင်မလဲကျွန်တော်ဆက်ပြီးကြည့်ရမှာဖြစ်ပါတယ်။ကဲဒါကိုကျော်စိုးပြောသွားတာတော့ဒီသတင်းကဒီလောက်ထိပဲပေါ့နော်။အဲဒီသတင်းဥပဒေအစ်စ်ထွက်လာတဲ့ဟာကတော့ပြည်သူတွေအတွက်လုံးဝတော့မကောင်းပါဘူးနော်။အဲတော့ပြည်သူတွေပေါ်ကိုပြည်သူတွေပေါ်ပေါ်ချအနိုင်ကျင့်မဲ့သတင်းဥပဒေတစ်ခုဖြစ်နေဆိုတာတော့ပြောစရာမလိုပါဘူးနော်။အဲတော့စစ်ကောင်စီကတော့တို့အဆုံးစွန်ဒီတို့ညှပ်ပတ်နေကြပြီပေါ့နော်။အဲတော့အားလုံးပဲသတိထားကြပါဘူးနော်။ဒီဗီဒီယိုကိုအဆုံးထိကြည့်ပြီးတဲ့အတွက်ကျေးဇူးတင်ပါတယ်။ကျွန်တော်တို့နောက်ဗီဒီယိုကြမှာတွေ့အောင်နော်။